အဲ့တော့ဦးဇင်းတို့ဒီနေ့ကျင့်တဲ့ကျင့်စဉ်ဒီမှာအာနာပါနကမ္မထံရိုးရိုးပဲရှိသေးတယ်။အဲ့အာနာပါနကမ္မထံရိုးရိုးလေးရဲ့လောက်ရကိုတရားကျင့်နေဆိုတဲ့ဝိပဿနာယာနိကရဲ့လောက်ရကျင့်စဉ်ရဲ့သဘောတရားတွေကိုသိဖို့အဲ့ဒါလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာကြီးမဖိတ်ခေါ်ဘဲနဲ့ပေါ်မလာဘူးလား။ပေါ်ပါပါဘူး။ဆင်းရဲတာတော့မသိဘူးလား။သိပါပါဘူး။သူများမေးဖို့လိုသေးလား။ပေါ်ပါပါဘူး။အဲ့ဒါဆင်းရဲခြင်းအမှန်။ဒါပေမဲ့ဒုက္ခလည်းသိပြီ။ဒုက္ခရဲ့လက္ခဏာဒုက္ခဘာလို့တတ်တယ်လေ။ဖောက်ပြန်တတ်တယ်တင်းလိုက်ထုံလိုက်ကျင်းလိုက်ကြိုက်လိုက်ရက်ဆက်တပြီးတော့အမျိုးမျိုးပြောင်းလဲဖောက်ပြန်တတ်တဲ့သဘောမဆောင်ဘူးလားဆောင်ပါဘူးအဲ့ဒါဒုက္ခသစ္စာကြီးကိစ္စညာမလဲဒုက္ခသစ္စာဆိုတာအမှန်ရှိတာကဒုက္ခသစ္စာခိုက်ခန္ဓာကိုကြီးဒုက္ခမရှိရက်ဆက်နေတဲ့ဒုက္ခရှိတယ်လို့အမှန်တကဒုက္ခသစ္စာပဲရှိသေးဒုက္ခသစ္စာကြီးကိစ္စညာဆိုတာ तू ကတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်ဇက်ထိုးလိုက်ခေါင်းကိုက်လိုက်အကြောတက်လိုက်စီးတက်လိုက်သွေးတက်လေးလိုက်ထိုင်းလိုက်မိုင်းလိုက်အမျိုးမျိုး तू မပြုတ်ပြင်တတ်ဘူးလားအဲ့လိုပြုတ်ရင်တတ်တဲ့ကိစ္စတွေဖြစ်နေတာကဒုက္ခသစ္စာရဲ့ကိစ္စညာ။ဒါဒုက္ခလက္ခဏာပေါ်လာပြီဆိုတော့တက်တာလိုတယ်၊ပြင်းရင်တယ်၊မကျင်တယ်၊ရွှေ့ရင်တယ်ဆိုတဲ့တဏှာပေါ်မလာဘူးလား။အဲ့ဒါတဏှာရှိတယ်ဆိုတာလေအဲ့ဒါသမုဒိယသစ္စာပဲ။ယောက်ျားမိန်းမတွေရှိသလားတဏှာနဲ့ဒုက္ခလား။တဏှာ။တဏှာနဲ့ဒုက္ခပဲရှိတယ်။အခေ၍သာအခြားအခြားလူမျိုးတွေထိုင်ရင်လည်းဒီလိုပဲပေါ်မလာဘူးလား။ပေါ်ပါဘူး။ဒါပေမဲ့လူမျိုးနဲ့ဘာသာရှိသလားတဏှာနဲ့ဒုက္ခရှိသလား။တဏှာနဲ့ဒုက္ခအော်ဖရာဟောတဲ့တရားငင်းလို့မရဘူးငါဖရာပုဂ္ဂိုလ်တွေဘာသာတွေဟောတာမဟုတ်ဘူးဓမ္မတွေယူရတက်တက်ဖွင့်ဟောတာအဲ့တော့တဏှာဆိုတာရှိတယ်ဒိုင်းတဏှာဘာလို့တက်လဲဘိုလ်လိုလေးလှည့်ခြင်းနဲ့ဒီလိုလေးနှဲ့ခြင်းနဲ့ဒီလိုလေးလှုပ်ခြင်းနဲ့ဆိုပြီးတော့မတောင်းတအောင်လားတောင်းပါပါဘုရားအာတဏှာကြီးကိစ္စသမုဒိယသစ္စာကြီးကိစ္စညာမေဃသစ္စာဆိုတဲ့ရှိပါတယ်တဲ့အခုယောဂီတို့မက်လို့ရင်းတို့တရားအလားအထူတာမက်ဆိုတာလည်းရှိတယ်တဏှာလည်းရှိတယ်ဒုက္ခလည်းရှိတယ်မဲ့လည်းရှိတယ်ရှိလို့ပေါ်လာတာပေါ့အဲ့တော့မဲ့ဆိုတာပါလေတဲ့လေနဲ့နာစီပါထိတဲ့နေရာကိုတတိထားတာကဟာလားသမာတတိဝါယမစိုက်ပြီးရှူဆိုင်နေတာကသမာတတိထားမှုမြင်အောင်ရှူဆိုင်မှုမြင်အောင်ဝါယမစိုက်နေတာကသမာဝါယမထိတိုင်းထိတိုင်းသိအောင်အရှိတို့တစ်ဖြောင်းနဲ့ညှိအောင်ဂယုတစိုက်တစ်ဖြောင်းနဲ့လုပ်နေတာကအဲ့ဒါသမာသမာတိအဲ့တော့လေးနေတာဒီမှာထိတဲ့နေရာမှာအဲ့ဒီသုံးချက်လဲညီရောဒုက္ခဝေဒနာမှာဆင်းရဲမှုချုပ်မသွားဘူးလားချုပ်သွားတယ်အဲ့ချုပ်ကြောင်းမသိဘူးလားသိပါတယ်သိတယ်အဲ့တော့အငယ်၍တာလေးနေတာဒီမှာထိတဲ့နေရာကိုစိတ်ကိုမပို့ဘဲနဲ့အလိုလိုက်ပြီးပြင်နေမယ်ဆိုလို့ရှိရင်မက်ဆေ့ချ်ရပါတော့မလားမရတော့ဘူးအဲ့ဒါကိုလဲယောဂီတို့ဒါယောဂီတို့ခန္ဓာမှာဖြစ်နေတဲ့ဖြစ်ရကလေးတွေကိုပြောတာနော်တရားဆိုတာခန္ဓာမှာပဲရှိတယ်အဲ့တော့မေဃသစ္စာတမာဒိဋ္ဌိကဘယ်လိုသိလဲဆိုတော့ထိတဲ့နေရာကိုတတိလေးမြဲတဲ့အခါကျတော့အောက်ကဒုက္ခဝိနာရှိပါလိမ့်နဲ့မစင်းရဲဘူးထိတဲ့နေရာမှာတတိလွတ်သွားတာနဲ့စင်းရဲမှုပေါ်မလာဘူးလားပေါ်ပါပါခင်ဗျာ။ဩအဲ့လိုဆိုရင်ငယ်ရွေ့တာစင်းရဲတာအမှန်ရှိနေမယ်မြဲမယ်ဆိုလို့ရှိရင်လေးနေနာဒီကထိတဲ့နေရာလဲကပ်နေလဲစင်းရဲမှာပေါ့အခုတော့အဲ့ဒီလိုပေါ့ခွင်းနဲ့စိတ်ဒီဒုက္ခဝိနာနဲ့ပေါင်းရင်ဒုက္ခယုတ်ဒုက္ခနိုင်ယုတ်တစုံဖြစ်တယ်အဲ့ဒီအချိန်မှာဒုက္ခဝိနာနဲ့ရှင်နဲ့နိုင်ယုတ်တီချုပ်သွားတယ်အကယ်၍တတိလွတ်ပြီးတော့ကဲကဲထုံချင်းတဲ့နေရာပြန်ရောက်လို့ရှိရင်ဒုက္ခယုံနဲ့ဒုက္ခဝေနာနဲ့ပေါင်းပြီးတော့ဒုက္ခခန္ဓာဖြစ်ပြီးတော့ဆင်းရဲပြန်နေအဲ့လိုဆင်းရဲတဲ့အခါမှာဟဲ့ချမ်းသာအောင်လုပ်လို့ရလားမရပါဘူး။အဲ့ဒီကမှတခါလေးနေတာဆိုတော့ထိတဲ့နေရာကိုတတိပြန်ကပ်ပြီးတော့ဝရိယစက်လေးတဲ့အခါကျတော့မူလဆင်းရဲတဲ့ဒုက္ခခန္ဓာချုပ်ဝင်သွားဘူးလားချုပ်သွားပါဘူး။ဒုက္ခခန္ဓာဖြစ်တော့တော့ငါလားဒါဒုက္ခယုံနဲ့ဒုက္ခစိတ်ပေါင်းတော့ဒုက္ခယုံနဲ့ဒုက္ခစိတ်ချုပ်ဝင်သွားဘူးလားချုပ်သွားပါဘူး။ငါသေးသွားတာရှိလားရှိပါဘူး။ဩယုံနာနာပဖြစ်ပြက်နေပါလားဒုက္ခယုံနဲ့ဖြစ်တဲ့ဒုက္ခစိတ်ဒုက္ခယုံတော့ဒုက္ခအဲဒုက္ခယုံနဲ့ပြီးတော့ဒုက္ခစိတ်ဒုက္ခခန္ဓာဖြစ်တယ်ဒုက္ခယုံနဲ့ဒုက္ခစိတ်လည်းပြီးတော့ဒုက္ခယုံဒုက္ခခန္ဓာစိတ်ချုပ်သွားပြန်ရောအဲ့တော့နာယုံနှစ်ပါးတထတိပြီးပြီးတထတဲ့ပြည့်မနေဘူးလားအဲ့လိုမြင်တာကသမာဓိဋ္ဌိဟောပြီနော်ငါမရှိသူမရှိပုဂ္ဂိုလ်သတ္တဝါမရှိပါလားလို့သုံးသပ်နေတာသမာသင်္ကပ္ပဆိုကရကမကင်ငါဘာရမသွားဘူးလားအဲ့ဒီလိုတဏအလိုမလိုက်ဖဲနဲ့တန်ត្រာလွတ်ကြောင်းမဂ္ဂင်၈ပါးမဂ္ဂင်နဲ့ကျင့်တဲ့အကျင့်အလုံးလုံးတာနောဝိပဿနာတရားကျင့်တဲ့အလုံးလို့တာတမကမန္တလေးတဲ့နာစီကထိတဲ့နေရာမှာတဏနဲ့ဒုက္ခမှာလွတ်ပြီးနေတဲ့စိတ်ကလေးကတမအာဇီဝ။အော်ဒီတရားလာကျင့်တာမှန်တယ်ဒီဆရာနဲ့ကျင့်တာမှန်တယ်လို့စိတ်ကလေးစကားပြောတာတမဝါစာဆိုတော့အင်္ဂါ၈ပါးပြည့်မသွားဘူးလား။အဲ့ဒါမက္ကင်၈ပါး။အဲ့ဒီမက္ကဝေါ်တဲ့တဏဝေါ်မက္ကဝေါ်မက်စိတ်သိတဲ့နေအလုံးမလုပ်ဘူးလား။မက်စိတ်သိရှင်းလုံးရှိတာကမက္ကသစ္စာ။ဆိုင်ရာဆိုင်ရာတတိဝရိယတို့အလုံးလုံးနေတာကမက္ကသစ္စာကြီးကိစ္စညာ။သစ္စာကိစ္စညာဆိုတော့
မေဃသစ္စာရဲ့မေဃသစ္စာရဲ့ကိစ္စညာရဲ့နှမျိုးပေါ်မလားဟုတ်လားပေါ်လာပြန်ပြီလေတဲ့နာသီဝထိတဲ့ဒုက္ခဝိနာမှာဆင်းရဲနေရမှာလေတဲ့နာသီဝထိတဲ့နေရာတို့စိတ်ကလေးပို့လိုက်တဲ့ခါကျတော့ဆင်းရဲတဲ့စိတ်ရှိသေးလားချုပ်မသွားဘူးလားဟုတ်မဟုတ်ပါမလားရှိသေးလားချုပ်သွားတာမမှန်ဘူးလားအာနိရောဓသစ္စာဟုတ်ပြီနော်နိရောဓသစ္စာဆိုတာရှိတယ်တပြိုင်တည်းသွားတာအဲ့လိုချုပ်သွားတဲ့ခါကျတော့นิโรธทิสัยกิสัญญังဆိုတာလေလောက်ရသေးတယ်။ဘာလဲ?ဒုက္ခဝေဒနာနဲ့တက်လာတော့လှုပ်ခြင်းပြင်းကြီးနဲ့ဆိုတဲ့အတိုင်းလိုက်ရောလှုပ်သလား?မလှုပ်ဘဲနဲ့လိုက်ရောလှုပ်လို့ဘို့စွန့်လို့ပြီးတော့မလိုက်ရောတော့ဘဲနဲ့စိတ်ကိုလေးနဲ့နာဒီကထိတဲ့နေရာမပို့ရဘူးလား။အဲ့တော့လိုက်ရောမှုကိုဘာလို့ရတာလဲ?စွန့်လွတ်တာ။သို့မဟုတ်စိတ်နဲ့တဏှာကတော့လှုပ်ခြင်းနဲ့ပြင်းကြီးနဲ့မာခြင်းနဲ့ရွှေ့ခြင်းနဲ့ဆိုတော့စိတ်မှာတဏှာကမနေဘူးလား။နိဗ္ဗာန်ဆိုတာဘာလဲလို့မင်းရင်တဏှာမှလွတ်တာကိုခေါ်တာ။စိတ်ရှိတယ်တဏှာမရှိဘူးသို့မဟုတ်တဏှာစိတ်ဒီတဏှာမှလွတ်နေတာကိုဘာခေါ်လဲနိဝါဏဝါဏဆိုတာကတစိတ်နဲ့တစိတ်တခန္ဓာနဲ့တခန္ဓာတဘောနဲ့တဘောခန္ဓာအစင်မပြတ်အောင်ဆက်ဆက်တာကိုဘာခေါ်လဲဝါဏတဏှာနိဆိုတာကလွတ်မြောက်တာအဲ့ဒီဝါဏတဏှာမှလွတ်မြောက်တာကိုဘာခေါ်လဲနိဗ္ဗာန်နိဝါဏကလားလို့ဝါ့ကိုဘာလို့ခေါ်တော့နိဗ္ဗာန်အဲ့ဒါနိဗ္ဗာန်စိတ်ကလေးတဏှာမှလွတ်တာတခါနာတဲ့တခါနာနဲ့ဆက်ဆက်တတ်တဲ့တဏှာမှလွတ်သွားတာကိုဘာခေါ်လဲနိဗ္ဗာန်အခုတော့လေနဲ့နာသီဝထိထိကလိုက်တော့လှုပ်ခြင်းနဲ့ပြင်းခြင်းနဲ့မားခြင်းနဲ့ဆိုတဲ့တဏှာမှလွတ်မသွားဘူးလားဟောယောတတယေဝတဏှာယအာသီတာဝိရာကနိယောရောစာကောပုတိနေတကောမௌတိနာလေယောနိဗ္ဗာန်ဆိုတာဘာလဲတဲ့နိဗ္ဗာန်ဆိုတာတဏှာမရှိတာတဲ့တဏှာအကျွေးမဲ့မရှိတာတဏှာချုပ်ရတဲ့ဘာခေါ်လဲနိဗ္ဗာန်အဲ့နိဗ္ဗာန်လိုချင်တဲ့လို့ပို့ကဘာလို့ရမလဲ။ငါကိုစိတ်နဲ့တဏှာတွေကိန်းလာခဲ့တာကိုဘာလို့ရမလဲ။စွန့်လို့ရ။ပတိစာကောစွန့်ထုတ်လိုက်ပါ။ပတိနေတဲ့ကောဝေးအောင်စွန့်မှာမုတ်တိလွတ်အောင်နေပါ။ယောနာလည်းရာမုတ်တိလွတ်မသွားဘူးလား။အဲ့တော့လှုပ်ချင်တယ်ပြင်းကြီးနေရှောက်ရှောက်လောက်နေတော့ရှေ့ကလည်းလှုပ်ချင်တာကတဏှာ။နောက်ကလည်းလိုက်ရောလှုပ်တာပါလေတဏှာ။တဏှာပြီးတဏှာဆက်မသွားဘူးလား။ဒါပရိစ္ဆေသုံးပါလဲနေလာပြတ်သွားတာလား။လဲနေတာ။ဖြတ်တော့တော့ပရိစ္ဆသမုပ္ပါဖြတ်တာတကယ်လဲတွေ့ရောလဲမသွားဘူးလားလှုပ်တယ်လှုပ်တယ်ပြင်းနေပြင်းနေဆိုတာဘာလို့တာလဲအလိုလိုက်နေတာရှေ့ကလည်းအလိုကိုနောက်ကလိုက်တာလည်းပါလေအလိုပဲရှေ့ကတောင်းခံတဲ့အလိုတိုင်းနောက်ကလိုက်ရောတာလည်းအလိုလိုက်တာပဲဆိုတော့အလိုဆိုတာဘာလဲတဏှာဒါပရိစ္ဆသမုပ္ပါတဏှာကူးမသွားဘူးလားဝေဒနာကတဏှာကူးသွားတယ်အခုလို့ဆိုတော့လေနဲ့နာသီကထိထိကပ်လိုက်တော့တဏှာကူးသေးလားအဲ့တော့ဘာလို့တာလဲပရိစ္ဆသမုပ္ပါဖြတ်တာပဲမဟုတ်ဘူးလားဖြတ်နီးတက်မသွားဘူးလားတတ်သွားတာဒါပေမဲ့ဥသိင်းပေးတဲ့ကျင့်စဉ်ကပေးခြင်းဟာပေးတဲ့ကျင့်စဉ်လားဖြည့်ရပေါ်မှာမဂ်ဂင်၈ပါးနဲ့သစ္စာ၄ပါးတပြိုင်တည်းပေါ်သွားတာလားသစ္စာ၄ပါးတပြိုင်တည်းပေါ်သွားတာဒုက္ခသစ္စာရဲ့ဒုက္ခသစ္စာရဲ့ကိစ္စညာရဲ့သမုဒိယရဲ့သမုဒိယသစ္စာရဲ့ကိစ္စညာရဲ့မဂ္ဂသစ္စာရဲ့မဂ္ဂသစ္စာရဲ့ကိစ္စညာရဲ့និရောဓသစ္စာရဲ့និရောဓသစ္စာရဲ့ကိစ္စညာရဲ့ဆိုတော့ကိစ္စ၄ရတပြိုင်တည်းပြီးမသွားဘူးလားမဲ့ပန်ရင်မဲ့ကူးရင်ကိစ္စ၄ရက်သစ္စာ၄ပါးတပြိုင်တည်းပေါ်သွားအခုတော့ယောဂီတို့ကျင့်စဉ်အာနာပါနကမ္မဋ္ဌာန်းကိုထူထောင်မှဆိုပေမဲ့အင်္ဂါရသစ္စာ၄ပါးကိစ္စ၄ရက်တပြိုင်တည်းပေါ်မသွားဘူးလားပေါ်ပါဘူးအဲ့တော့ကျင့်စဉ်မှန်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကစီးရဲမှုချုပ်တဲ့និရောဓသစ္စာဆိုတာရဟုတ်ပြီနော်និရောဓသစ္စာဆိုတာအခုစီးရဲတယ်စီးရဲမှုချုပ်တော့မဂ်ဂင်၈ပါးနဲ့ကျင့်သုံးတယ်စီးရဲမှုအခုချုပ်မသွားဘူးလားမရှိဘူးလားအဲ့ဒါនិရောဓပဲမမှန်ဘူးလားအာဒီရောသစ္စာပဲ။ဒါအလကားတော့ရမလား။စွန့်လို့ရ။ဏိရောဓသစ္စာရဲ့ကိစ္စညီမလဲ။တဏအလိုကိုပေါ်လာတာကိုလည်းရောမှာလားစွန့်လို့ရမှာလား။အဲ့တော့စိတ်နဲ့တဏလွတ်မသွားဘူးလား။ဟောနိဗ္ဗာန်လူချင်းအလိုတဲ့မပေါင်းနေရှင်းရှင်းလေးပဲ။ဟုတ်ပြီလား။အလိုလိုက်အလိုလိုက်နေမယ်ဆိုရင်စိတ်နဲ့အလိုနဲ့ပေါင်းမနေဘူးလား။တဏစိတ်ဖြစ်နေမဲ့စိတ်ဖို့သေးရပါမလား။အဲ့တော့မဲ့ဖို့လူချင်းစိတ်နဲ့တဏကတ်တာကိုပေါင်းရမှာလားစွန့်ရမှာလား။စွန့်ပါဘူး။ဩတဏစွန့်သွားလို့ရှိရင်လွတ်ပြီ။ဟုတ်အဲ့တော့အခုနာသီဝကမ္မထံဖောင်းတဲ့ပိန်နဲ့လည်းဒီလိုပဲဖောင်းရပညာကိုတတိလေးကာပြီးတာတမာတတိဝါယမစိုက်ပြီးဖောင်းနိုင်ပိန်နဲ့ကိုတတိထားနေတာအာဟုစိုက်နေတာကအလုံးလာပြုနေတာကတမာဝါယမဖောင်းနိုင်ပိန်နဲ့တဖြောင်းနဲ့သိနေတာတမာရီဆိုဧကဂရတမာရီရမသွားဘူးလားအဲ့တော့ဖောင်းရပညာကနေပြီးတော့ဝေဒနာသွားပေါင်းကြည့်ပါလားစီးရင်မလာဘူးလားဖောင်းရပညာကိုတတိဝရိယနဲ့ပြန်ကတော့စီးရင်မချုပ်မသွားဘူးလားအတူတူပဲမဂ်ကိရှင်းပါရှိတယ်ကမ္မထံမျိုးခွဲတာရှိသေးလားအဲ့တော့သူကမ္မထာငါကမ္မထာညင်းစရာရှိသေးလားဩလူရင်းတဲ့အလောက်ကသစ္စာ၄ပါးကိစ္စ၄ရပ်တပြိုင်တည်းပါသွားလို့ရှိရင်နီးမှန်နေအဲ့လိုနီးမှန်ရင်သူနီးငါနီးညင်းမလို့သေးလား
အခုဦးသိင်းပြတာကငယ်ဒီမှတ်တာရောအာနာပါနာကမ္မထာရောဖောင်းနာပိန်နာရောရှင်းစင်းနောက်စိတ်ရောအကုန်လုံးပါမလားဘူးလားပါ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 တာကမ္မထာနေဆိုတာအာလုံးအတူတူပဲအာငါးပါးထည့်ရမှာလဲအတူတူပဲမဂ္ဂင်၈ပါးဖြည့်စည်ရမှာလဲအတူတူပဲဇိုင်ငါးပါးဖြည့်ရမှာလဲအတူတူပဲအဲ့လိုတာတူနေကြောင်းဆရာကတပည့်တွေကိုပြောမယ်ဟိဆိုရင်ညင်းစရာရှိသေးလားရှိပါဘူးရိတ်တာရင်ဆရာရင်ပြိုင်ညာရှိသေးလားရှိပါဘူးမရှိဘူးဒါဖြင့်ဘာဖြစ်လို့ပြိုင်နေကြတာလဲဘာဖြစ်လို့ကြာကြာကျင့်တာတရားမဟုတ်ဘူးပြင်မှန်းခန့်ကျင့်တာတရားမဟုတ်ဘူးဆိုတာဘာလုပ်နေကြတာလဲဘာတွေဟောပြောပြီးရေးသားနေကြတာလဲဆိုတာဦးစင်းနားမလဲတော့တရားဟာတရားလမ်းကြောင်းပေါ်သို့သာမှန်မှန်ရောက်မယ်ဆိုညင်းစရာမရှိတော့ဘူးအခုဦးစင်းပြပြီလေဒကမာကြီးတို့ဒကာကြီးတို့ဦးစင်းကရက်စက်တာလဲမဟုတ်ခန္ဓာရက်စက်တာမှန်းနေတာပဲခန္ဓာရဲ့ဆိုတဏှာထွက်လာတော့မမှန်ဘူးလားတဏှာအတိုင်းလိုက်ရောလို့ရှိရင်စင်းမှုမှလွတ်ပါမလားအဲ့တော့တဏှာမှလွတ်အောင်စိတ်ကိုမသိမ်းစည်းရအောင်လားဒါအလုပ်ပဲပေါ့အဲ့ဒါကိုဦးစင်းကအခြားဘာလို့မပြီးလို့ရအောင်မလဲဒါပဲပေါ့ဘူးလားအဲ့လို့ဆိုရင်တပည့်တွေဟာတွေ့ဝေမှုလည်းမရှိတော့ဘူးဩတရားဟာဒီဒုက္ခဝေဒနာကြီးကခန္ဓာကြီးအမြဲပါတော့ तू ကအမြဲတမ်းရက်စက်တယ်ဒုက္ခနဲ့တွေ့တယ်တွေ့တဲ့တဏှာဆိုတာထွက်လာတယ်ဒိဋ္ဌိဆိုတာထွက်လာတယ်ထွက်လာရင်စိတ်မိုက်တဏှာမာနတိအုပ်ချုပ်ရင်ဒီစိတ်တွေညင်ညူးတယ်ဆင်းရဲတယ်အဲ့တော့ကြောင့်တဏှာမနာတိကနေတဲ့ဒီစိတ်ကိုတဏှာမနာတိလွတ်ရနာသီဝထိကျက်ငယ်တိတ်ရှိစိတ်နောက်စိတ်ဖောင်းတဲ့ပိန်နဲ့အဲ့ဒီကိုမူလကမ္မထံကိုပို့ရင်လွတ်တယ်ဒါအလုပ်ပဲဆိုတော့သဘောတူမသွားဘူးလားအဲ့တော့ငါတို့ရဲ့ကျင့်စဉ်တွေမှားများမှားအောင်မလားလို့ရှိသေးလားမရှိတော့ဘူးအဲ့ဒီလိုတပည့်ကဆရာသမားကရှင်းလင်းပြမယ်ဆိုလို့ရှိရင်ဦးဇင်းတို့မြန်မာနိုင်ငံမှာတစ်မျိုးပဲရှိတာကမ္မထံဦးဇင်းပြတာနှစ်မျိုးရှိသေးလားရှိပါဘူးတစ်မျိုးတည်းပဲတမျိုးလေးဖြစ်နေတော့ပြိုင်စရာမရှိတော့ဘူးပေါ့အားမရှိပဲနဲ့ကဲကောင်းပြီတဲ့ဝိညာဉ်တက်လာတော့ကြွတယ်ကြွတယ်ဆိုတော့ပြီးသလားနောက်တစ်ခါလည်းမကြွနိုင်အောင်လားမဆုံးတော့ဘူးကြွတယ်ဆိုတာပြုတ်ပြရတဲ့သင်္ခါရတရားမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်ကြွပြရတဲ့ပြုတ်ပြရတဲ့သင်္ခါရတရားမှာဘာပါလဲတဏှာပါတယ်ဟုတ်ပြီလားတဏှာပါတဲ့စိတ်ကြီးနဲ့ကြွနေတဲ့မက်ဆေ့ဖြစ်ပါတော့မလားမက်ဆေ့မဟုတ်တော့ဇန်သေးလေးမဟုတ်တော့ဘူးအဲ့တော့ဘာလို့ရမလဲတဏှာလိုကိုမလိုက်ရောပဲနဲ့မကြွပြီးပဲနဲ့စိတ်ကိုပြင်လိုက်တာအာဟုသူစိတ်ကနေပြီးတော့တဏှာအုပ်ချုပ်တဲ့စိတ်ကနေတဏှာလွတ်တဲ့လေးနေနာဒီကထီးတဲ့နေရာဖောင်းနေပိနေငယ်တဲ့ရှေ့စိတ်နောက်စိတ်အဲ့ဒီမူလကမ္မထံကိုပို့လိုက်တဲ့အခါကျတော့စိတ်ကိုတဏှာလိုက်ဆွဲလို့ရသေးလားတဏှာမှလွတ်မသွားဘူးလားတဏှာလွတ်တာနဲ့စဉ်းမှုမှတခါလေးချုပ်မသွားဘူးလားတပြိုင်နဲ့အဲ့တော့အရင်တော့ကတော့တဏှာကြောင့်လှုပ်မယ်ပြင်းမယ်လှုပ်လေပြင်းမယ်လှုပ်လေပြီးတော့ပြုတ်ပြရတဲ့သင်္ခါရတရားတွေကမဆုံးခဲ့ဘူးအခုတော့ပြုတ်ပြရတဲ့သင်္ခါရတရားတွေချုပ်မသွားဘူးလားချုပ်ပါတော့သင်္ခါရဏိရောတော့ပါလေနိဗ္ဗာန်ဒီတော့သစ္စာတပြိုင်တည်းကြိုက်မသွားဘူးလား။ဩအဲ့ဒါတရားလမ်းကြောင်းဟာအမျိုးမျိုးလျှောက်ပြီးတော့ထွေလုံးကြီးနဲ့လျှောက်ပြလို့မရပါလား။ဒီအချိန်မှာသွားပြီးကြိုက်တာယူကြိုက်တယ်ကြိုက်တယ်အနိစ္စအနိစ္စဒုက္ခနုက္ခလုံးနေတော့ဈင်းမှုချော်ရလား။အဲ့ဒါစင်သူယူမသန်သူကြောင်းပဲဖြစ်သွားတယ်။တကယ်တမ်းကျတော့ဘုရားဟောတဲ့အဲ့ဒါဝိမိကတုတ်ကံရဟာလားဖားနေတူတဲ့ဒေါသမှလွတ်အောင်ပြရမယ်။အာတိသောမတုတ်တံရမိုးကြီးလေးကောင်းမှလွတ်အောင်ပြရမယ်။နော်မာသီဖဏတော့ရအဘိဓါဒေါမနသာမဝိနေယုံတည်ငါဝိခမနာပဲခွာ၍ဟောဟုတ်ဒုက္ခဝေဒနာမှာလှုပ်ကြည့်ပြီးနေဆိုတာအဘိဓါလောဘမခံစားကျင်တာဒေါမနသာဖြစ်မလာဘူးလားအခုနာသီဝတိတိကတော့အဘိဓါနဲ့ဒေါမနသာရှိသေးလားရှိအောင်ဩအဲ့ဆိုအဘိဓါဒေါမနသာဝိနေယုံအဘိဓါနဲ့ဒေါမနသာကိုမပယ်ရသေးဘဲနဲ့ဒုဘုတ်ကိုဝိပဿနာတရားရှုလို့ရပါမှာမရပါဘူးစီကြီးပေနဲ့လက်နေနဲ့အဝိရှော်တယ်ဆိုတာသဘာဝကြပါမှာကြပါဘူးကြောင်းဩအဲ့တော့ကြောင့်မကြိုက်တဲ့ကမ္မထံမြတ်စွာဘုရားရဲ့သုတ်တံတွေကိုလိုက်ကြည့်ပါနော်ရှေဥကအပင်အဘိဇာနဲ့ဒေါမနတကိုပယ်နှစ်ထားပြခဲ့ပြီးဖြစ်၍နော်မာသီမေဒေါမနတမှာလဲဝေဒနာဝိခံဘိတ်တော်သီလပိဋ္ဌာယဟုတ်လားအဲ့ဒါဝေဒနာကိုခွာပြီးတော့မူလကမ္မထံကိုခွာခွာတယ်ဆိုအလကားခွာလို့ရရဲ့လားဆွန့်လို့ပါလဲမဟုတ်ဘူးလားအလကောစားတော့ခွာလို့ပြောရမလဲဝေဒနာအမနတိကာရနဲ့ဆိုပြီးနဲ့ကိုကနှလုံးသွားသွင်းနေတာဟုတ်ဒါကိုကပါလေကိုလို့ပြောရတယ်ကတန်းကြတော့ကာမဝိတ္တဗျာဝရဝိတ္တမှာတဏှာအုပ်ချုပ်မထားဘူးလားတဏှာကဒုက္ခတွေဆွနေတာအဲ့ဒါကိုအမနတိကာရဆိုအလကားပြောပြီးနေအလကားထုတ်ခွာလို့ရရဲ့လားအာငါးပါးနဲ့ဇိုင်ငါးပါးနဲ့ဆွဲထုတ်ယူရတယ်အခုတော့မဂ်ကိ၈ပါးနဲ့ပါအရင်မဆက်ရဘူးလားဟောအဲ့တော့မဲ့ရပြီမဲ့ရပြီမဲ့တရားဖို့တရားဆိုတာတွေ့မလားဘူးလားမဲ့နဲ့စိတ်ကလေးနဲ့တွဲသွားရင်မဲ့စိတ်ပဲမဲ့နဲ့တဏှာနဲ့တွဲရင်တဏှာစိတ်ပဲအဲ့တော့မက်စီတိတ်အင်္ဂါရှိချက်နဲ့ညီအောင်ရှူဆိုင်ပြီးတော့လေ့ကျင့်လိုက်တဲ့အခါကျတော့မင်းအင်္ဂါရှိပါလေပြည့်သောစိတ်မှဆင်းရဲမှုချုပ်တဲ့ဏိရောဓသစ္စာပေါ်မလာဘူးလားအဲ့ဒါဝိပဿနာယာနိကဆိုတာသီလသမာဓိပညာသစ္စာ၄ပါးကိစ္စ၄ရပ်တပြိုင်တည်းပေါအောင်ကျင့်တဲ့ကျင့်စဉ်ကိုဝိပဿနာယာနိကကျင့်စဉ်လို့ခေါ်တယ်ဟုတ်ပြီလားသဘောပေါက်ကြပြီလားအဲ့တော့အခုယောဂီတို့အခုကျင့်ရကျင့်တဲ့ပုံမှာ
ာနာပါနာကမ္မထံကိုယူဆိုင်တဲ့အခါမှာဖောင်းနဲ့ပိန်နဲ့လိုပဲသွားသွားပေါ့ငယ်ဒီပဲမှတ်မှာမိမိရဲ့မူလကမ္မထံနော်အင်္ဂါရက်ပေါ်မှာတတိဝရိယနဲ့အင်္ဂါရှိချက်ဇိုင်းက၅ပါးဘူ၅ပါးနဲ့ပြည့်မပြည့်ကိုယ့်ဘောက်ကိုစစ်ပါဟုတ်ပြီနော်အားလူလို့ရှိရင်ချွင်းချက်ဖြစ်လာရင်စိတ်ကိုတဏှာအုပ်ချုပ်သွားပြီးဆင်းရဲတဲ့ထဲအောင်ဆွမ်းမနစ်ဘူးလားဒုက္ခတွေဆော့ဆော့နှစ်သွားအဲ့တော့ဒုက္ခရောက်လို့ဆင်းရဲလာပြီဆိုဘာဖြစ်နေလို့လဲအာနေလို့ဇံပြက်လို့မဂ္ဂင်၈ပါးပြက်လို့ဟုတ်ပြီလားအဲ့တော့မိမိရဲ့အာနေချက်ကိုမိမိမဖြည့်စည်းဘဲနဲ့ရပါမလားမရပါဘူးဟောအဲ့တော့ဒကာရမတွေစရအဲ့တော့ဦးဇင်းတို့အာနာပါနကမ္မထာမှာအရှိတုံညိပါအနေမြန်ညိပါပထမအရှူတဲ့အရှိတုံနဲ့နောက်ရှူဆိုင်တဲ့အရှိတုံနဲ့တထက်တဲ့ကြောက်အောင်ညိတော့တထက်တဲ့ညိနေရတဲ့အတွက်ကြောင့်စိတ်ကအားသေးလားမအားတော့အောက်ကိုဆင်းပြေးစရာမရှိတော့ဟုတ်ပြီနော်ဒီမှာအားရနဲ့တဏှာနောက်ကလာမဆွဲဘူးလားမဖိတ်ခေါ်ပဲနဲ့ဆွဲချသွားတာရှော့ကနေပဲအဲ့တော့တတိလွတ်လို့ရပါမလားမရဘူးတတိလွတ်တဲ့တရားမရှိဘူးအော်အဲ့လိုဆိုလို့ရှိရင်ယောဂီတို့ဒီနေ့သေအောင်တတ်တဲ့သတ်ပွဲမှာမိဟုံးတောက်နေတဲ့မွေလေးကောင်အစိတ်ဟုံးထားနေတဲ့ထဲကိုဆွဲနေမှာဘာနေမှာတဏှာကနေမှာဒိဋ္ဌိရောမနေဘူးလားခေါင်းဆောင်တဏှာအဲ့ဒါအပြင်မှာရှိနေလားအတွင်းခန္ဓာထဲမှာရှိနေလားယောဂီတို့အတွက်ကြောက်စရာအကောင်းဆုံးရန်သူကပါလေတဏှာဟုတ်ပြီလားအပြင်ကတော့စိန်မြက်ကြီးနဲ့ပါဂျရူကားနဲ့လင်ဂရူဇာကားနဲ့တိုက်ကြီးနဲ့နန္တာတွေလေးလုံးအထဲထဲမှာပါကိနေတဏှာကိနေကြောက်စရာမကောင်းလားအာကြောက်စရာကောင်းတဲ့ရန်သူကြီးအထဲကိတော့အပေါ့ဘလောက်ပဲရွှေမုံကျဲကျဲလကားပဲဟုတ်ပြီလားအဲ့တော့ဒုဒ္ဒရဏမတွေမိမိတို့အတွက်အပြင်မှာကြောက်စရာကောင်းတဲ့ရန်သူမရှိပါဘူးအထဲထဲမှာကြောက်စရာကောင်းတဲ့ရန်သူရှိတယ်။အဲ့ဒီကြောက်စရာကောင်းတဲ့ရန်သူကြီးကိုအပယ်လေးပါးနဲ့ကမရောက်သေးဘူးပြစ်စုံပံတဏှာနှစ်နာရီတိုက်တဲ့ဝေဒနာပေါ်တော့မှဆွဆွနှစ်နေတယ်ဆိုလို့ရှိရင်အဲ့ဒီဟာကိုမသိသိနိုင်ဘူးဆိုသေပွဲလွတ်ပါမလားလွတ်ဘူးအေးအဲ့ဒါကြောင့်မလို့ကော့ကိုစစ်ဆရာကဇိုင်ငါ၅ပါးပြထားပြီဘူ၅ပါးပြထားပြီမဂ္ဂင်၈ပါးပြထားပြီသိမသွားဘူးလားအဲ့တော့မိမိတို့ရဲ့ကျင့်တဲ့ကျင့်စဉ်မှာဘောဓိပက္ခယ138ပါးမပြည့်ပဲနဲ့တရားမရဘူး။ဟုတ်ပြီနော်။ဘောဓိပက္ခယ138ပါးမပြည့်ရင်ပြည့်အောင်ပါလုပ်ရမလဲ။ဖြည့်ရ။အေးဖောင်းနေပိနေမမငရေကိုပဲမမလေးနေနာသူကထီထီပဲမမရှင်းစီကိုနောက်စိတ်ရှင်းစီကလှုပ်ခြင်းနဲ့လက်ရောမလှုပ်ဘဲနဲ့လက်ရောလှုပ်လို့မှုကိုစွန့်လို့ပြီးတော့လှုပ်ခြင်းနဲ့စိတ်ကလေးကိုဖြည့်တယ်အားနဲ့ပြက်တဲ့အထိတီးလိုက်။အတော့ကြွားခြင်းနဲ့စိတ်အသိပေါ်လာတယ်။ကြွားခြင်းနဲ့စိတ်ပေါ်လာရင်နောက်စိတ်ကကြွရင်လည်းမလဲရောပဲနဲ့ကြွရင်လည်းစိတ်လေးပေါ်လာတာ ਉਹ ဖြစ်ရောင်းနေပြက်တဲ့တိရှူလိုက်အာနန္ဒညိတည်တဲ့ကမ္မထံဟောပြီလားအဲ့ဒီမှာအာငါးပါးဇိုင်ငါးငါးပါးမဂ္ဂင်၈ပါးမပြည့်ရပါမလားမပြည့်ပါဘူးအားလုံးကအတူတူပဲမဟုတ်ဘူးလားအတူတူပဲဆရာလည်းညင်းစရာမလိုကမ္မထံလည်းညင်းစရာမလိုဘူးအလိုရင်းအတူတူပဲဟောပြီနော်အဲ့လိုဆိုရင်မဂ္ဂင်၈ပါးနဲ့ဇိုင်ငါးငါးပါးဘုံငါးပါးပြည့်သွားရင်စိတ်မှာတဏှာကရုမရှိရင်စည်းမှုရှိဦးမလားစည်းမှုချုပ်ရပါကောင်းလေနိဗ္ဗာန်အဲ့နိဗ္ဗာန်လိုချင်တယ်ဆိုတာရောက်မသွားဘူးလားရောက်သွားတယ်အဲ့တော့ဒီသဘောသိလို့ရှိရင်ဟာရိယုတ်ကြီးသတ်တာမကြောက်ပါနဲ့စိတ်မှာတဏှာဒိဋ္ဌိကတ္တာကိုကြောက်ပါဟုတ်ပြီလားတဏှာဒိဋ္ဌိကတ္တာတဏှာဒိဋ္ဌိကအကယ်၍ဟာမေးစည်းပေးထားတဲ့လူကြတော့သူ့မေးမောဟနဲ့မေးအောင်လုပ်ထားတော့စိတ်ကဗိုက်ခွဲတဲ့နေရာကြီးသွားညှို့သေးလားညှို့ပါဘူးမင်းကျတော့တဏှာဒိဋ္ဌိကတ်လို့ရတယ်ညှို့ပါဘူးအားဒါကြောင့်သူတို့မစင်းရဲတာရုပ်ကတော့ဓာကြီးနဲ့ခွဲထားတာစင်းရဲချမ်းသာမရှိဘူးအဲ့တော့ဆင်းရဲချမ်းသာတယ်ဆိုတာဘာကြောင့်လဲစိတ်မှာတဏှာဒိဋ္ဌိတို့ကပ်ပြီးတော့လောင်မြိုက်လို့ဆင်းရဲတာပါရုပ်ကြောင့်မဟုတ်ပါဘူးဟုတ်ပြီနော်အဲ့လိုဆိုယောဂီတို့ရဲ့တရားကျင့်ရမှာဖြည့်စည်ရမယ့်အင်္ဂါရက်ကဘူ၅ပါးဇိုင်က၅ပါးမဂ္ဂင်၈ပါးအဲ့ဒီ၃မျိုးမပြည့်စုံရင်လွတ်မြောက်ပါမလားလွတ်မြောက်ဒါဖြင့်မလွတ်မြောက်တာလည်းသိတယ်လွတ်မြောက်တာလည်းသိမယ်ဆိုရင်ဆရာဘာလုပ်ပြရအောင်လဲအထဲဝင်ပြီးတော့ကယ်လို့ရပါမလားหนีไปပြီးတော့လမ်းကြောင်းပြီးတဲ့ပုံမှာယောဂီတို့ကဖြောင်းဖြောင်းလျှောက်အောင်ဟောပြီနော်အဲ့လိုအာငါးပါးတစ်ခုလိုတာနဲ့မရဘူးတစ်ခုလိုတာနဲ့မရဘူးအဲ့တော့ဆန္ဒမစောပါနဲ့ရှူဆိုင်တဲ့နေရာမှာလေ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 ာမလုပ်ပါနဲ့ကြောက်ပြီးတော့မရှူပါနဲ့ကြောက်ပြီးတော့ရှူပြီးရှူဆိုင်ပြီးကြောက်ပြီးတော့မှတ်ပြီးဆိုရင်ရှူမဲ့စိတ်မှာနောက်ကကြောက်တယ်ဆိုတဲ့အာဟုသူကြီးပါမလာဘူးလားပါလာတဲ့တော့မလုပ်ဘူးကိုကတော့ရှူပြီးတာတော့မှတ်ပါတော့ကုသိုလ်ဆိုပြီးလုပ်ပနေတဲသွားတာကအာဟုသူကြီးပါသွားတော့နော်သူကအာဟုသူနဲ့ပဲဆွဲချအောင်စိုးရင်နေတော့ကုသိုလ်စိတ်လားအာဟုသူစိတ်လားအာဟုသူစိတ်ပါစိုးရင်ပြီးကျင်းတော့ဇန်စိတ်မြဲရပါမလားမရပါဘူးကိလေသာကအုပ်ချုပ်သွားအောက်ပဲထိုးကြမှာ
မြန်မြန်ကြည့်ကြည့်တယ်ဆိုပြီးလောလောလောတော့လောဘပါမလားဟုတ်လားကုသိုလ်လားအကုသိုလ်လားအေးဇန်တော့မရဘူးဂျုံးမြန်ကြမှာဟောပြီနော်အဲ့တော့အာနာပါနကမ္မထံဖောင်းနေပိနေစသည်ဖြင့်မူလကမ္မထံကိုရှုတဲ့အခါမှာကြောက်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 နဲ့မရှုနဲ့စိုးရင်ပြီးမရှုနဲ့လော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 နဲ့မရှုနဲ့ဟောပြီလားအဲ့ဒီသုံးချက်ကိုလည်းရှုရင်းနဲ့ပါသွားတတ်တယ်ကုသိုလ်လိုလိုနဲ့အာကုသိုလ်ပါမလားဟုတ်လားအဲ့ဒါကိုမသိတဲ့ဘာကြောင့်မရပါလဲဘာလို့မလုံထွေးနေတာဘယ်ဟုတ်မလဲကိုကစိုးရင်နာကြီးကိုဧည့်ခံထားတာဟုတ်ဒီကြားထဲမှာဝေနာလက်တက်လာအောင်စိတ်ကြီးသွားတည်ညှိချုပ်ထားရောကြောက်ကြောက်နဲ့ညှိချုပ်ထားတော့စင်းရဲမလားဟုတ်လားညှို့ကွင်းတမင်နေမိတဲ့ခါကျတော့ညှို့ကွင်းကတင်းသွားရောညကွင်းတင်းသွားတဲ့ခါကျတော့တမင်ကကြောက်ရင်မယုံဘူးလားယုံပါဘူးယုံတော့ဆိုယုံမှုသည်တမင်အတွက်ပါဖြစ်တာလေညကွင်းပိုတင်းစေတဲ့သဘောရှိငကိုတော့ညကွင်းမိတုံလေးရှိသေးတာကြောက်လန့်နေဆိုတဲ့သဘောနဲ့လွတ်ချင်နေဆိုပြီးယုံလိုက်တာသူ့ကိုဒုက္ခပြန်မိတာကြီးဖြစ်မနေဘူးလားဖြစ်နေပါတမင်ရဲ့လောရကမှန်ရဲ့လားမှန်ပါဘူးမှန်တယ်ဒါပေမဲ့တမင်ကတော့မှန်တယ်ဒီမိလို့တာညကွင်းပိုတင်းတော့ပိုကြောက်မလာဘူးလားပိုကြောက်တော့ပိုယုံတော့ညကွင်းကပိုမတင်းသွားဘူးလားဘ ᱹ ရုတက်ပြန်လို့တာလေတမင်ဟာသူ့ကိုယ်သူပြန်ပြီးဆင်းရဲဖို့လုံနေရတယ်မတူဘူးလားအေးအဲ့လိုပဲကြောက်တယ်ဆိုပြီးညှစ်လေးကြောက်တယ်ဆိုပြီးယုံပြေးလေးဂျွန်းပြန်ကြလေးပဲဟုတ်ပြီလားဘာဖြစ်လို့လဲကိုလှုပ်တဲ့အလုပ်ဒီကြောက်တယ်ဆိုတဲ့အာဟုသူတရားကြီးပါသွားတဲ့တကြောင်ကိုယ့်ကိုဆင်းရဲအောင်ပြန်လုံနေရတယ်အတူတူပဲဒီယုံကြီးဝေနာကြီးဖောက်ပြန်စိတ်ကြီးတင်းညှစ်ချုပ်ထားတာပေးခံထားတာအဲ့လိုညှစ်ချုပ်ပေးခံတာလေဆင်းရဲလေးပဲမဟုတ်ဘူးလားဩအဲ့လိုဆိုရင်ဒီအလုပ်ကြီးကမှားနေပါလားမိမိစိတ်ကလေးကလွတ်လွတ်လပ်လပ်မူလကမ္မထံကိုပို့ဆောင်ရမယ်စားလှေကျုံမဖြီးဘဲနဲ့နောက်ကယုံကြည်ချင်းယုတ်ထားတော့စိတ်ကလိုရာကမ္မထံကိုရောက်ပါမလားမရောက်ပါဘူးမရောက်တော့လွတ်သလားမဖြစ်ပါဘူးဩငါလွတ်ရောက်ကြည်ငါလွတ်တဲ့အလောက်ကလှေကျုံမဖြီးဘဲနဲ့လော်သလိုဖြစ်နေပါလားကြောက်ကြောက်နဲ့လုံနေတဲ့ကြီးကချမ်းသာတဲ့ထင်ပြီးလုံနေတာမှားနေပါလားမှားနေတာကိုမှားနေတယ်လို့ပြင်ပါမပြင်လို့ရှိရင်ရပါမလားမရဆရာကသဘောမကျုံပြလို့ရမယ်အဲ့တော့လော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 နဲ့ရလုံမှုနဲ့လည်းမရှိပါနဲ့ဆာနာစောပြီးတော့လည်းမရှိပါနဲ့စိုးရင်ပြီးတော့လည်းမရှိကမ္မထံကိုမဆောက်ဒီပါနဲ့ကြောင်းကြပြီးကြောက်ပြီးတော့လည်းမလုပ်ပါနဲ့ဟုတ်ပြီလားအေးအေးဆေးဆေးနဲ့တဏှာလောဘဒေါသတို့ကိုဆရာနဲ့တွေ့ပြီပဲငါကြောက်เสียမလို့တော့ဘူးဆရာကလည်းအသေးသေးနဲ့အောင်ရမယ်လို့အာမခံထားတယ်အာမခံထားမှတော့ဆရာဖျောက်တဲ့လိုင်းကိုဆရာလူချင်းနဲ့စည်းကမ်းပုံစံစည်းစနစ်အတိုင်းကျင့်ရင်ငါရမယ်လို့အဲ့လိုအောင်ပြီးပြီးတော့ကြာကြာနာနာနော်မိမိရဲ့မူလကမ္မထံကိုမှန်မှန်ယူသွားမယ်အာနာပါနကမ္မထံယူရဲဆိုတော့ဦးဇင်းတို့စက်ကတော့အများနဲ့ညီအောင်ညှိယူပေးမှာနော်ယူနိုင်တဲ့ပုံကိုအင်အားနဲ့ရှိတဲ့ပုံကိုရှိတဲ့တကြောင်သူတို့ယူလိုက်မယ်အကဲ၍အသက်ကြီးတဲ့ပုံကိုများပန်းနာရင်ကြတော့နှလုံးရောဂါတို့ကိုယ်ဟန်အနေတဲ့ပုံကိုများစက်နဲ့မိအောင်ယူဖို့မဟုတ်ဘူးမိမိအယူနှုံးနဲ့မိမိယူပါသို့တော့မြန်မြန်ကြီးမဟုတ်တာတော့မှအရှိန်လေးတော့ပါရမယ်။အဲ့ဒီအရှိန်ပါတဲ့အရှူလေးနဲ့ရှူသွားပြီးရင်မိမိနှစ်သက်တဲ့ကြာကြာရှူနိုင်မဲ့အရှူကိုရွေးချယ်လိုက်ပါ။ကြာကြာရှူနိုင်တဲ့အရှူနဲ့အရှိန်လေးပါမယ်ဆိုရင်အဲ့ဒီအရှူနှုံးကိုသတ်မှတ်ပြီးတော့အဲ့ဒီအရှူရှိုက်တိုင်းတော့တပုံစံနဲ့ညှိပါ။ညံကပထမအရှူရှိုက်နဲ့နောက်အရှူရှိုက်နဲ့ညီမညီစစ်တယ်။ပညာကမညီညီအောင်ညှိပေးတယ်။ရှူရင်းနဲ့ပဲညံနဲ့ပညာကနောက်ကအလုပ်လုပ်သွားတယ်။နောက်တော့တခါလေဘာနဲ့တူလဲဆိုဒရိုင်ဘာဟာကားမောင်းနေတဲ့အခါမှာမျက်လုံးကလမ်းကိုကြည့်နေလက်ကစီရတိုင်းကိုင်နေခြေထောက်ကလေပါတွေကိုနင်းနေတယ်တပြိုင်တည်းသုံးခုလုံးမနေဘူးလားရတယ်စိတ်ကအလွန်လင်းမြန်တာဟုတ်ဟောပြီနော်အဲ့တော့တတိကလည်းထိကျက်တဲ့အရှိတူညီးတဲ့နေရာရောအာရုံအာနာပါနကမ္မထံကိုအောင်ပြုတယ်ဉာဏ်ကအကဲခတ်ညီမညီပညာကလိုသလိုပြင်သွားတာရှူရင်းနဲ့ရှူရင်းနဲ့ပြင်သွားရင်ရတယ်အဲ့ဒါကိုဇောက်ချပြီးတော့ကြောက်စရာယွန်းစရာမဟုတ်ဘဲနဲ့ဒရိုင်ဘာသူ့ရဲ့ပုံကားကြီးပန်းတိုင်မရောက်မချင်းမှန်မှန်လေးမောင်းသွားသလိုကိုယ်တတိဉာဏ်ပညာသုံးချက်နဲ့စိတ်ကိုထိကျက်နေရတာနေမှန်မှန်လေးအောင်ပြုသွားအောက်ကဝိညာဉ်တက်လာတဲ့သွားသိလိုက်တယ်နော်တတိဘာသိပါတယ်သိသွားရင်ကြောက်ပြီးတော့မပြေးနဲ့ကိုယ့်ဘာကိုမူလကမ္မထမ်းမှာနော်ထိကျက်ကလေးကိုအောင်ပြုသုံးဖို့ဖောင်းတဲ့ပိန်တွေကိုအောင်ပြုမူလကမ္မထမ်းပေါ့လေကိုယ့်ကမ္မထမ်းကိုအောင်ပြုပြီးတော့ကြောက်ရွံ့ဆိုရင်မပါဘဲနဲ့ငါတော့ဒီသာသနာနဲ့ဒီခန္ဓာနဲ့တော့တန်စာတစ်ချောင်းလုံးတဏှာနဲ့ဒိဋ္ဌိတို့ပယ်သနိုင်ွင့်မရခဲ့ဘူးဒီတခါတော့ငါရပြီအဲ့တော့ကြောက်เสียမဟုတ်တော့ဘူးဆိုပြီးတော့တဏှာကိုတော်လန်ဒိဋ္ဌိကိုတော်လန်တဲ့သဘောနဲ့ဖြောင်းဖြောင်းယူသွားပါသဘောပေါက်ကြပြီလားအဲ့ဒါဆိုနမောတတ္တနဲ့ဖျားကြတော့